ပင်လယ်ဒေသတွေမှာမွေးစီအန်ရဲ့ပုံမဆိုးဝါလာနေပြီးမွေးစီတိုက်ဖျက်ရန်တာဝန်ယူထားသူတွေနဲ့အဖွဲ့အစည်းတွေကိုယ်တိုင်ပါဝင်ပတ်သက်မှုတွေရှိနေတယ်လို့ပြောဆိုမှုတွေရှိလာပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။စတေမာလ31ရက်နေ့ကပိမ်းမြို့မှာပြုလုပ်ခဲ့တဲ့ပင်လယ်ဒေသမွေးရဲအန်ရဲ့စုပေါင်းအဖြစ်ရှာကြမယ်စကားဝိုင်းဆွေးနွေးပွဲမှာတာဝန်ရှိသူတွေအနေနဲ့စေတနာထားကဥပဒေပေါင်းအတွင်းကနေလှုပ်ဆောင်ရန်လိုအပ်တယ်လို့တော်တော်ကိုယ်စားလှယ်ကအခုလိုပြောပါတယ်။ဒီမွေးရဲအထူးတပ်ဖွဲ့တွေပြီးတော့ဒီမွေးရဲစစ်ပေါ်တိုက်ဖြည့်အဖွဲ့လို့ခေါ်တဲ့မာနာအဖွဲ့တွေကိုနိုင်ကဒီပတ်စံတောင်းရန်ပြီးတော့ပြန်လော်ပေးထားတဲ့ဖြစ်စစ်တွေမျိုးလဲအဲကျွန်တော်တို့သိရတယ်ဒါတော့ပြည်သူလူထုကဘာကိုသုံးသပ်လဲဆိုတော့ပတ်စံရှိရင်ငါတို့ကတော့ပတ်စံပေးပြီးရောင်းလို့ရတယ်ဆိုတော့ပုံစံမျိုးကတော့ဒီကျွန်တော်တို့လူထုတွေရဲ့အထွေထဲမှာအဲ့လိုဖြစ်စေတာပေါ့ဒါကြောင့်မို့ဒီတာဝန်ရှိတဲ့ပုဂ္ဂိုလ်ဆက်ဆက်ရလဲဒီမွေးရဲစစ်ပေါ်အမှန်တကယ်ကောက်ွယ်တသီးချင်းတယ်ဆိုလို့ရှိရင်ပြည်သူလူထုကသတင်းပေးမှမဟုတ်ပဲနဲ့ကိုယ့်ရဲ့တာဝန်သီးဆက်နဲ့စိတ်ဓာတ်နဲ့ဆောင်ရွက်ပေးဖို့လိုပါတယ်မွေးရဲစေဝါရဲ့တည်ဆောင်မှာလမ်းကြောင်းများတွင်စောင့်ကြည့်ခြင်းရေလုသားတွေအကြောင်းမှဖြစ်ပွားနေတဲ့မွေးရဲစေဝါအန်ရီကိုသက်ဆိုင်ရာဌာနတာဝန်ရှိသူတွေကတွဲဆုံဆွေးနွေးခဲ့ပြီးဆက်လက်လှုပ်ဆောင်သွားမှာဖြစ်ကြောင်းဘိတ်ခရိုင်မွေးရဲစေဝါစံကြည်ရင်အသင်းမှတာဝန်ရှိသူတွေကပြောပါတယ်ပင်လယ်ပိုင်းဒေသကြီးရေလုသားတွေအကြောင်းမှမွေးရဲစေဝါအန်ရီကမြန်မာလာနေသလိုကုန်းတွင်မှရှိလူငယ်တွေအကြောင်းမှလည်းမွေးရဲစေဝါအန်ရီတွေကတနေ့တခြားပုံပုံများပြလာနေပြီတာဝန်ရှိသူတွေကပြည်သူများနဲ့အတူပူးပေါင်းဆောင်ရွက်ဖို့လိုအပ်နေကြောင်းပွဲသက်ရောက်လာသူတွေကသုံးသပ်ပြောကြားခဲ့ပါတယ်ဒီကျေးလဲတွေမှာဆိုကျွန်တော်တို့ဒေတာကျေးလဲတွေမှာဆိုရင်ဒီမွေးရဲစေဝါတွေ30ပြီးတော့ဒီအသက်15 16အရွယ်လောက်ကနေပြီးတော့ဒီလူငယ်လူရွယ်လေးတွေကဒီအဖေမိန်းမမသိဟိုညီကိုသားချင်းမမသိပဲနဲ့ဒီဆေးရဲ့မွေးရဲစေဝါရဲ့ထံကြောင့်သူတို့ရဲ့စိတ်တွေဟာပုံမှန်အနေထားမရှိဘဲနဲ့ဒီရံပြူတာတွေစော်ကားတာတွေအဲဒီမှာစိတ်မထည်မထင်သလိုလှုပ်တာတွေအဲ့ဒီအချိန်တွေဒီဆိုးွားနေပြီမြန်မာနိုင်ငံကယုန်နယ်ဒေသတနင်္လာနေ့တိုင်းမှာခရစ်စတယ်မီတာစိတ်ချစီတင်ဖို့ဟာဘိုးအချက်ပြတ်လာနေကြောင်း United Nation Office of Drug and Crime UNODC က2020မီလ15ရက်နေ့ကကြေညာချက်ထုတ်ပြန်ခဲ့ကြောင်းသိရပါတယ်ခင်ဗျာကျွန်တော်တန့်စင်ထွန်းပါ